တရမ်းမပြန့်ဖဲစီအုံးစတီတီပေကရလင်ကောတလာဘီအက်ဖီအကူရင်နဟောယက်လက်တလီကလော်ဟင်မာမီချူပတီနီကယာဒီကယာလာခီနတီဆဲပွဲဘီကယာလီကင်းနာပရကိမွေဘဲလျာနီအရိကယာနာနီကရကင်းမာလင်မြန်နီလီလေဘီမော့ခီအခဲနီမြတ်စင်းနီဒီစီလီမီအရိကယာဟင်နဘရင်ကယာလီကင်းမောဆူဝီမဘဲနရကီပကလပနာစတာပါခါလီနီဒီမောဆူဝီမကယာလာခီလီလေနာတချန်ဒေတာရီယာကော်မတီပဇူနီတီယူမချိုနီကဒီဘာချာနီဇီညိုဆဲချစ်ချစ်တနာကရလာခင်းနေစေပွဲဒီဒီဆင်ဘာလလူဆဲခင်းနေပရင်ဟောအခက်ခဲရှိပါတယ်ကျမတို့ဒီဆေးရှောင်နေရတဲ့ခါကျတော့အများဖြစ်ပေါ့နော်စိတ်ပိုင်းဆိုင်ရာဖြစ်စေအကုန်လုံးဟိုစိတ်ဓာတ်ကျနေတာပေါ့နော်ဆိုတော့ကျမတို့ဒါကိုတနည်းတစ်ဖုံနဲ့ပေါ့နော်သူတို့စိတ်သက်ခွန်အားလေးရအောင်ကျမတို့ကရန်နေ့ရှိတယ်ဆိုတော့ဟာကိုလည်းပြပြတည်ရအောင်ပေါ့နော်အမရအောင်ဆိုပြီးတော့မှတချို့အခုအခက်ခဲကဖုန်းလိုင်းမရအောင်ပေါ့နော်ဆိုတော့ကိုယ်တိုင်လိုက်ချက်ရတာလည်းရှိတယ်စခန်းသက်သက်သွားပြီးမှလိုက်ဖက်ရတာရှိတယ်နောက်တစ်ခုကအခက်ခဲရံပုံငွေကျမတို့ရံပုံငွေမရှိဘူးပေါ့နော်မရှိတဲ့ခါကျတော့ကျမဒီစာပေဘဟုကအလူငွေနည်းနည်းရတယ်နာကရံမျိုးဆက်တဲ့လူငယ်ကလည်းနည်းနည်းကူပေးတာပေါ့နော်ကရံမျိုးသမီးကလည်းနည်းနည်းကူပေးတယ်အကြောင်းလို့ကျမတို့ဒီနေ့ပွဲပေါ့နော်ဟိုဖြစ်အောင်ဟိုကျင်းပရချင်းဖြစ်ပါတယ်ပေါ့ကရလာခီလီလေတရကျနီကလိုလီခီနာတကြတဲ့တရရကုလာမီတုံငီနာကီတုံမနီကကရလာခီနတိဆဲအငီနီတနီရီပလီဥဒနီပရင်ဒီမောဆုံယမကူနီပကလပနာတစတ်ပါခါလီဥဒီအဖူရှော့ချူမချိုတန်နီကဒီနာပကလပနာတစတ်ပါခါလီတဟီနီပရင်အချို့တူဒေပရီကီဘဲလျဖေကူဝီမကရလာခီမီဆာဖူနီကလီနီမချိုနီကဒီနတိဆဲပွဲနီပရင်ဒီဒီကကရနီတီကူရဲ့မြေစင်းလမ်းကြီးပါလာတဲ့အစီအလာမပြတ်ပါဘူးနော်သူထင်းထင်းခုရဲ့ဒီချက်ကြည့်ပါတစ်ဆယ်အမကြီးအက်ဒီရေဆောက်အောင်မှာတော့ကျွန်တော်ကြီးမမလုပ်ပါတော့ကအချင်းချုပ်ခန္ဓာတတလေးပဲကျွန်တော်လုပ်ပါတော့မေချိုနီကရလာကင်းစစ်ပွဲပြီးဖက်ခိုဝီမန်နေကရလာကီပလော့မှုပရယ်ကလင်းနာပရကလာပန်တစတ်ပါတဟေဒီဦးဘီကရလာကီကလင်းနေရချန်နကူနီကရနေပရယ်ပချေပူဒူဘီပရကလာပန်တစတ်ပါခါလေးဘီလာမီဆုကလဲဟီရိခဲနအစီမြန်နီဒီလီလေနာစီလီမီတူမနာခုံညာနဥဒဒခီလေရောအစီနီဒီတရဘူနာမင်းနီဒီလီဒေါ်နပရင်ဖိဖျာဖူဒိပိဘဲကဒရဘူတူနပချေဖူလီဟနီလီလေအငီမီယူတူရောမင်းချဖူနီကဒနပရင်တဟဟီနရူလုဘာတူနာအပိဘဲနီကဒရဘူတူရောအစီကန်နီပရမီဖဲနပရင်ပချေဖူတီဖဲရေငီမဖဲရဟီဒါဒူနီရောအခြေချုံနီပေဒနာနီဘီပကလပနန်တစတ်ပါခါလီနူပရင်ဖူလီလီမြန်နီလီလေဘီမော့ခီငီနူမွဖဲရကီဘရီနီဘဲပေဒရဲဘိုတူရောအပြဆဲဦးညာကျော်ပကျဲမွဖဲရဟီဟင်းဖူနူပရင်နာဟောင်ညာရှေကျူလီဟူဖူဆေပရမတ်ပရဒေဦးဘီဒီမော့ဆိုဝီမမဲနရကီပကလပနန်တစတ်ပါခါလီနူအဖူလီလီမြန်နီလီလေအငီအပြဆဲဦးညာကျော်ဟင်းဖူရီကျွန်တော်လူကြီးဆိုအဲ့ဒီဆော့ဆော့အဲ့လို့ရတယ်အဲ့ဒီမမနဲ့အဲ့လိုရတယ်ဒါပေမဲ့ကလေးစာဖတ်ဖို့အဲ့ဒီကုတော့ခက်ခက်ရှိတယ်။အဲ့ဒီကွာနီယာတကယ်အရှင်ကျွန်တော်ဆူလာပြလဲမရှိဘူးဖြစ်နေတယ်။မရှိကကြတော့ကျွန်တော်မိမတော့နိုင်ဘူးဖြစ်တယ်လည်းမဝင်နိုင်ဘူးဖြစ်နေကလေးစာစာဖတ်ဖို့စာကြည့်ဖို့ဆိုတော့အနေဆက်ရှိတယ်ဒီကူ။မုံငင်းတဲ့ပြင်းနေဘက်ကတရဘုံနဂျေစလီနီပေကပကျဲဖူးလီလေချူစက်ခဲတဲ့ပြင်းနေဘက်တရဘုံတုံနအမင်းရှာဖုန်နီကန်ဒီနေပရင်ဟင်းနီဖူးနအရိခဲနေတဲ့ဘုရထောမိုင်ဆယ်နီနာမြာရီရှုရဲချချူကုညာဆဲခဲနေတဲ့ထောမိုင်ပရင်နီနာမြာရီတရိချနေပရင်ပရိုဒတိမောဆိုဗီမဘက်ဒလင်ဒိုကီရောကလဟောတန်ဒီကဘီပကရဖာနာဆာပါခါလစ်ပရေဒိုကလယာနေအပူလီလီဟနီလီလေအငီရာချင်မပူနီပကဒနေပရင်အဲအဲ့ဒါတော့ခက်ခဲရှိတယ်ဖျောင်းတိုက်တချောက်တော့မလူပြီးတော့ယူကြတာဟိုအကိုကျောင်းဟိုကျောင်းကနေပြန်လာတဲ့အိစာတယောက်လဲပြောင်းဆိုင်လူချေတယ်နောက်ဒီအငင်မလည်းလူချေတယ်ပေါ့အဲမျိုးပေါ့နောက်ပြီးအမေဖေတွေကတော့မိလိမ့်တာကတော့တွေ့ချေပါတယ်ဒါပေမဲ့ကလေးကိုအရင်ပြီးတော့ဥစားပေးတော့ပေါ့နော်အဲ့ဒါကိုဖျောင်းတိုက်တတိုင်နဲ့တိုက်ကုတ်ပြီးဆိုရပြီမနေ့ဖောင်မပဲလှုပ်လိုက်တော့ဆိုပြီးတော့ကလေးကိုအဲ့လိုပဲရှော့တိတ်လိုက်ရတာပကျဲဖူတို့ဘီကရလီကင်းမောဆိုဝီမနာဖူဆိုဝီမဒေါ်ဆိုတီဟီနာပကလပနာတစားပါခါလီတီဟီနေဦးရေကဟောနာလီလေခူခီကွတူမနီဘက်ခီဆန်ငီနာစပလကူမိုငင်းနဲ့တနေရပလီဟုချူအချမမိုနီပေးတူတျိုလီဟုအမီနင်းစဲလဲ့နေပရင်ဟေတူနီပေးကွဒူလီမြလီကူလာတေချာနာကရလီလီလေချူပကျဲဖူအငီးချမမိုနီပေးကွဒူဆိုလဲ့ခဲနေပရင်မနာခူဝီတဲဆွီခူခီအကူနီကန်ချူခုံညာနေပမိုချန်နီခီဆာဟော
ကျော်လီဟိုငင်းနေပရောဂလီယပလော့ကော်မတီပရူနီချူပမေတေဖူဒမင်းစီဒီအဒဟီနာတရတရမဒစရမီချိုနီကဒဟီနေဟေချိုနီပေဂနာပရောဂလီပရနချေဖူဒဟီမီချိုနီပေဂနေပရန်ပရောဂလီနဖာသစတာပါခါလီတဖူမာကျော်လီဟိုဖူဒီအပတီတဒီညာရှီလချူဟေချိုရီနီပေဂဒနာတောရှီတီလီဟိုဖူနေပရန်ဂယာလီကေကူစာဘီမီလနီစတဲခဲတခုံညာနေဒီမောဆိုဗီခုပရောဂလီပရကင်ပလောနာမြက်ကလေးတာပလင်သစ္စာပါထူချာနိနူဒူဟောကျွန်းလေဟောချူပရစ်ကလေတူဒပန်သစ္စာပါနူဒူဟောပရစ်စီလနာပရကောင်နိခိဆာနူဝီတူပနချေပူဒူဘီပရကတဖာနသစ္စာပါခလေဒီအစီတီဖဲရေငီလီမနိဘဲကလီလေနာစလီမီနူမဖဲရေမြဆူနိဒူနဲဆိုဆူလာဂျလာစီကောနေဘာဖြစ်မရစီလေနီလေမရဖြစ်နေနော်ဒီဖျောတလဲမဝဲနိုင်ဖြစ်နေတယ်အဲ့ဒီဆိုတာပြန်လေတော့စီတော့ကျွန်တော်တော့လည်းအဲတလဲလို့ရှိမယ်ဆိုတော့အဲ့ဒါဝါတော့လို့ရပါတယ်အခုကကျွန်တော်ဒီတားသမားဆိုလည်းဒါအိမ်မှာမရှိချောက်ဖြစ်နေတယ်